ဒီမှာတွေ့ရတာဖျော်ဖျော်ကောင်းနေကိုကိုမက်စ်ဖရက်အသစ်နဲ့ဆိုအမြဲစနစ်နဲ့ပေါ့သူတို့နဲ့ပြန်မှာတွေ့ရတာဖျော်ဖျော်ကောင်းဆုံးပဲကျေးဇူးပဲကိုကိုမက်စ်ဖရက်စီလက်စနစ်ကိုနေရောက်အချိန်နဲ့ဒီမှုပြည့်ဝ အချုပ်ခန်းဖောက်ပြေးတဲ့တရက်ခမ်းများမှာရာဇသက်ကြီးပုံမှ၃၈၀ခုမှုနဲ့ဖမ်းဆီးထားတဲ့နောင်နောင်တန်းစီစောစောလိုင်းခေါ်မိုးကြီးနဲ့ရဲစော်စုသူတို့ဖြစ်ပြီးနောင်နောင်နဲ့စောစောလိုင်းခေါ်မိုးကြီးတို့ကိုပြန်လည်ဖမ်းဆီးရမိခဲ့ပေမဲ့ရဲစော်ကတော့ထွက်ပြေးလို့မရနေတာဖြစ်တယ်လို့ပသိမ်းနေမြေရဲစခန်းမှတရားပါတယ်။လက်ရှိမှာထွက်ပြေးလို့မရနေတဲ့တရက်ခမ်းကိုပိတ်ဆို့ရှာဖွေမှုတွေပ
lo odiaba, ¿eh?